နော်ဟိုဟာဗောနတ်ထကွန်းအရှိတောင်အရှာချန်ပီယံဗောပြီးရင်မြန်မာပြည်ရဲ့ပထမဆုံးနိုင်ငံတကာအရှိတောင်အရှာရဲ့မြန်မာပြည်ကိုစားပြုမန်ဖစ်စ် first time ဗောကျွန်တော်အဲ့လိုမျိုးကျွန်တော်စံချိန်တွေကတော့အများကြီးရတာဒါအရင်တော့ကကြတော့ကာယဗလာပဲရှိရအောင်ကာယဗလာဆိုတော့ဗလာမောင်တွေပဲရှိရအောင်တကူကတော့မန်ဖစ်စ်ဆိုတာတကယ်တော့မြန်မာလိုအတိတ်ပဲဖွင့်လိုက်တယ်ဆိုရင်ကျွန်တော်ကကာယအလှလမ်းလျှောက်တာပုံစံပြရတာအကုန်လုံးကနည်းနည်း model လို့ပေါ့နော်နည်းနည်းလေးအဲနွဲ့နှောင်းရမယ်ပြီးရင်ပြည့်ပြည့်ကြမယ်ပြန်မျက်နှာခက်ရှင်ရှင်နဲ့ပဲကျွန်တော်တို့ရဲ့မာဆယ်ကိုပြတဲ့ကစားနေတကူပေါ့နော်ကျွန်တော်နာမည်တော့ငိမ့်ချမ်းပါအာကာယဗလာလူတီတော့အရှိလိုက်ပေါ့နော်အာတကူလက်ရှိ2023အင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့အပတန်ကျုံမှာကျင်းပါတယ်ဟိုဟာအရှိတောင်အရှာအားကစားပြိုင်ပွဲပေါ့နော်ကာယဗလာပြိုင်ပွဲပေါ့အဲပြိုင်ပွဲမှာကျွန်တော်ကမန်ဖစ်စ်ပေါ့နော်အရက်ကတော့ up to 175 cm မှာကျွန်တော်ကရွှေတစိမ့်ရထားပေါ့အရင်တော့ကလည်းမြန်မာပြည်ဟိုဟာ2019တုန်းက16ကြိမ်မြောက်မြန်မာပြည်မှာအင်ရှင်ကျင်းပါတယ်ဒီအရှိတောင်အရှာပွဲပေါ့နော်အဲ့ပွဲမှာလည်းကျွန်တော်ကရွှေတစိမ့်ရထားဆိုတော့ဒီပွဲနဲ့ဆိုတော့ကျွန်တော်ကနှစ်ထပ်ကွမ်းရထားပေါ့Memphis ကတော့ကျွန်တော်ကအဓိကကတော့ body building ကတော့ကျွန်တော်တို့ဒီဟိုတက်ကရိုစကားနဲ့ပြောလိုက်မယ်ဆိုတော့ major subject ပေါ့ကျွန်တော်ကတော့သူတို့ရဲ့ minor အခွဲပေါ့ဒါပေမဲ့လည်းကျွန်တော်ကကစားနည်းအကုန်လုံးကတော့ body building အခြေခံအကုန်တူတယ်မတူတာတစ်ခုကကျွန်တော်ကဖြိုးစင်ပေါ့ကိုဟန်ပြတာမတူဘူးပြီးရင်တချို့ကစားနည်းတွေပေါ့ဥပမာကျွန်တော်က Memphis ဖြစ်တဲ့အတွက်ဘာမတူတာလဲဆိုတော့ Kaya Fly ကြတော့သူက upper wing frame တွေပေါ့နော်ဒီရင်အုပ်တွေစုံတို့ကြောတို့အကြီးတင်အောင်ကျွန်တော်ကြတော့အဓိက main က as berry ပေါ့berry ပေါ့ဒီ berry ကြွက်သားလှမရမှာလှမမန်ဖစ်စ်ရဲ့တိုက်ထဲကိုသူကဝင်သွားတာပေါ့မန်ဖစ်စ်စပေါ်လာတော့2019လောက်ကစပေါ်တာပေါ့နော်မြန်မာပြည်မှာစပြီးတော့ထဲသွင်းကျင်းပါတာပေါ့အရင်တော့ကကြတော့ကာယဗလာပဲရှိရအောင်ကာယဗလာဆိုတော့ဗလာမောင်တွေပဲရှိရအောင်တကူကတော့မန်ဖစ်စ်ဆိုတာတကယ်တော့မြန်မာလိုအတိတ်ပဲဖွင့်လိုက်တယ်ဆိုရင်ကျွန်တော်ကကာယအလှကာယအလှဖြစ်တဲ့အတွက်ကျွန်တော်ကဗလာမောင်လိုဟိုအရင်ညှက်ထုတ်เสียမလို့ကြွက်သားတွေကိုသောင်းတက်တာပုံစံနဲ့ကျွန်တော်တို့လမ်းလျှောက်တာပုံစံပြရတာအကုန်လုံးကနည်းနည်း model လို့ပေါ့နော်နည်းနည်းလေးအနှွဲ့နှောင်းရမယ်ပြီးရင်ပြည့်ပြည့်ကြမယ်ပြီးရင်မျက်နှာခက်ရှင်ရှင်နဲ့ပဲကျွန်တော်တို့ရဲ့ muscle ကိုပြတဲ့ကစားနည်းတခုပေါ့နော်လွန်ခဲ့တဲ့ကျွန်တော်ဒါဆိုရင်ကျွန်တော်ဒီကာယဗလာလေ့ကျင့်တာဆိုရင်17နှစ်နဲ့12နှစ်ဝန်းကျင်ရှိပေါ့နော်ကာယဗလာလောကရဲ့ဝင်တာကတော့6နှစ်9နှစ်ကြာတဲ့မှာရှိအောင်ပေါ့နော်ပြောမှဆိုတော့ကျွန်တော်တို့ဒီလိုရခဲ့တာဟိုပေါ့နော်တနည်းနည်းနဲ့လောက်ခဲ့တာမဟုတ်ဘူးကျွန်တော်ကနှစ်နှစ်ချီပြီးတော့မှဒီအသီးပွင့်ကိုကျွန်တော်တို့အသက်29နှစ်မှာပြန်ပြီးတော့ခံစားရတာပေါ့နော်အဲ့လိုတော့ဟိုကိုအပင်မန်းခဲ့တဲ့လောက်တချို့လည်းကြိုးစားပါတယ်ဒါပေမဲ့ဟိုကိုပင်မန်းလောက်ခဲ့တဲ့အရာမှာကိုပြန်ပြီးတော့ဒီအကျိုးခံစားမှုတွေရတာဖြစ်တဲ့အတွက်ဟိုပေါ့ကိုယ်တော့ရှေ့ဆက်လုံးမဲ့ကိစ္စတွေမှာကိုပို့ပြီးအားဖြစ်တယ်ပို့ပြီးတော့ motivation ဖြစ်တယ်ကျွန်တော်တခုဆိုရင်တချို့လူငယ်တွေအတွက်လည်းကျွန်တော် motivation ဟာတွေအခုကျွန်တော်ပြောပေးတယ်ပြီးရင်ဗီဒီယိုတွေရတစ်စင်ကျွန်တော်လုပ်ပြီး knowledge sharing များလုပ်ပေးနေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်အကျင်ပါဟုတ်ကဲ့ဒါကျွန်တော်အမေပါအမေနာမည်လေးပြောပြပါအမေနာမည်ဒေါက်ခင်းမာလို့ခေါ်ပါတယ်ဘလို့တာမျိုးပိုင်ဆိုင်ထားတဲ့ LED ရဲ့ PT လေးလေးပြောပြပါပတိုင်းလေးဝန်းတာတော့ခဏခဏလည်းပြိုင်ပွဲတွေသွားရတယ်ပြိုင်ပွဲတွေလိုက်ကြည့်တယ်လေအဲ့လိုပေါ့နိုင်ငံပွဲတွေကြတော့လိုက်ကြည့်လို့မရဘူးဒါကပြည်တွင်းပွဲရခဲ့တာပေါ့နော်ဒါပြည်တွင်းပွဲစုလေးပေါ့ဒါကတော့ international စုလေးပေါ့ဒါဒီဆွဲပြားလေးဆိုလဲဒါမြန်မာပြည်မှာကျင်းပတော့2019မှာရခဲ့တယ်ဟာဒါတော့တကူလက်ရှိကျွန်တော်ပူပူနွေးနွေးရထားတဲ့ပူနွေးရထားတဲ့ဟိုပါပေါ့အင်ဒိုနီးရှားနိုင်ငံပေးတဲ့အရှိတောင်အရှချန်ပီယံဖတ်ပေါ့နော်ဟုတ်ကဲ့ဆိုရအခုအဲ့တော့ပွဲကြီးဟာအခုခဏပွဲလောက်ရှင်ပြန်ပြီးသွားပွဲကတော့ကျွန်တော်တိုတယ်အားဖြင့်ဆိုရင်တော့ခုနှစ်ပွဲပဲရှိသေးရပါဘောနော်ကျွန်တော်ကကာယဗလာဟိုလောက6နှစ်အတွင်းမှာကျွန်တော်ခုနှစ်ပွဲပြိုင်တယ်ပေါ့ခုနှစ်ပွဲမှာကျွန်တော်ကပါတူပါတူပေါ့ရပြီးတော့ရွှေတစိမ့်ရတာတော့ပုံများတယ်ပထမစုတွေပုံများတယ်6ပွဲလုံးမဟုတ်ဟုတ်ကဲ့ဟုတ်အဲ့တော့ဟိုပြိုင်တဲ့ပွဲအားလုံးပါဆိုရင်ဟိုခဏပွဲမှာစုရခဲ့ပြိုင်တဲ့ပွဲမှာတော့ကျွန်တော်ပထမဆုံးပြိုင်ခဲ့တဲ့ပွဲကတော့ပြုတ်တယ်
ပြောင်းပြုတ်တယ်ဒါမှမဟုတ်ပွဲတွေမှာကျွန်တော်ဒုတိယစားရတယ်ရဘူးဝိုင်းပြီးဝိုင်းကျွန်တော်ဟိုတိုင်းနယ်ပြည်နယ်မှာချန်ပီယံဖြစ်တယ်ပြီးရင်အာလက်ရွေးစင်မြန်မာလက်ရွေးစင်ရေးပွဲဆိုတာရှိတယ်ကျွန်တော်အဲ့ဒါကိုဟိုမောက်မြန်မာလို့ခေါ်တယ်ကျွန်တော်မြန်မာပြည်မှာအမြဲတမ်းသူအစင်လာနဲ့လာပါဘောနော်အဲ့ပွဲမှာတော့ကျွန်တော်ဒုတိယရတယ်ဟိုပါပေါ့လက်ရွေးစင်ဥမာကျွန်တော်ကစကန်လိုင်းနဲ့ပုံစံမျိုးပေါ့ဒါပေမဲ့အိမ်99မှာကျတော့ကျွန်တော်ရွှေစိတ်ထက်ရပါဘောနော်ပြီးတော့ဒီလက်ရှိအင်ဒိုနီးရှား18ကျင်းအင်ဒိုနီးရှားမှာထက်ရတော့ကျွန်တော်ဟိုပါပေါ့နှစ်ထပ်ကွန်းအချစ်တော်အရှာချန်ပီယံပေါ့ဟုတ်ကဲ့ပါအဲဒါကတရားမြန်မာပြည်အင်ရှင်2019ရန်ကုန်မှာလောက်ရပါဘောနော် MCC ခန်းမှာလောက်ရတာဒါကျွန်တော်ရဲ့ဟိုနိုင်ငံတကာ first time ပေါ့ကျွန်တော်ကကျတော့ဒီမြန်မာပြည်ရဲ့ပထမဦးဆုံးမန်ဖစ်စစ်ရဲ့ဟိုပါပေါ့နိုင်ငံတကာမှာပထမဆုံးရခဲ့တဲ့လူပေါ့နှစ်ထပ်ကွန်းလည်းဖြစ်တယ်ပြီးရင်မြန်မာပြည်ရဲ့ပထမဆုံးနိုင်ငံတကာအချစ်တော်အရှာရဲ့မြန်မာပြည်ကိုစားပြုမန်ဖစ်စစ် first time ပေါ့ကျွန်တော်အဲ့လိုမျိုးကျွန်တော်စံချိန်တွေကတော့အများကြီးရတာဒါမျိုးပေါ့နော်ပထမဦးဆုံးထိရတဲ့အတွက်ပေါ့ဟိုကိုဘလိုလေးခုမြင်ရလဲဟုတ်ဟိုပါပေါ့အဲ့လိုမျိုးပေါ့ကိုကဒီလိုမျိုးမန်ဖစ်စစ်ကိုပထမဆုံးနိုင်ငံတကာမှာရွှေတိစိတ်ရတော့အာကိုကိုဂုံယူမိအောင်နော်ကိုဟိုကိုတမိုင်းကိုကိုရေးထိုးနိုင်တာပေါ့ဒါတွေကဟိုနောက်ထပ်10နှစ်လောက်မှလူနောက်တစ်ယောက်ကထပ်လုပ်မယ်ဆိုလဲတော်တော်အချိန်ယူပြီးတော်တော်လောက်အောင်ပေါ့နော်ဖြစ်နိုင်မှာမလို့လေပေါ့ဒါဆိုရင်ဒါအင်ဒိုနီးရှားမှာရခဲ့တာပေါ့နော်ဗလာကြီးပေါ့ရွှေရုပ်ကြီးလမ်းကြောင်းပေါ်ကျွန်တော်ရောက်ခဲ့တာကတော့ဟိုပေါ်ဟို2019လောက်မှာရောက်ခဲ့ပါဘာ2019မှာကျွန်တော် Memphis မှာမြန်မာပြည်မှာတခါတည်းအာစတင်ကျင်ပါမော်အဲ့ချိန်မှာကျွန်တော် 2019 မှာ trainer စဖြစ်တယ်ပေါ့နော်အဲ့ချိန်မှာကျွန်တော်က engineer ကျောင်းလဲတက်နေတယ်အမ်ပြီးတော့ကျွန်တော်အားရက်တွေဆိုရင်ကျွန်တော်ကပတ်တိုင်းလဲလုပ်တယ်ပေါ့နော် engineer ကျောင်းတက်နေတဲ့အချိန် second year လောက်မှာကျွန်တော်စဝင်တာဆိုတော့ကျွန်တော်အတွက်ကတော့ဟိုအချိန်တွေကတော့ဟိုဘယ်လိုပြောမလဲမလောက်ဘူးပေါ့နော်24နိုင်မှာကျွန်တော်ရုံးကန်ခဲ့ရတဲ့အချိန်တွေရှိတယ်အာပတ်တိုင်းဆိုရင်ကျွန်တော်တနင်္ဂနွေနေ့ဥမာသူများနားနေအချိန်ဆိုရင်ကျွန်တော်ပတ်တိုင်းကိုဥမာပတ်တိုင်းကကျွန်တော်တို့တော့ဆိုရင်မျိုးစုံရှိရပတ်တိုင်းက8000ရတဲ့ဟိုအလုပ်လည်းရှိရ8000ဆိုတော့သူ8နိုင်လောက်ရတော့8နိုင်လောက်ပြီး8000ရတယ်အာပြီးွားရင်ဟို1000ခွဲရတာလည်းရှိရပါတော့အဲတော့ဆိုရင်ကိုက trainer လည်းလုပ်တယ်အာဟိုပတ်တိုင်းလည်းလုပ်တယ်ပြီးရင်ကျွန်တော်ဒီခုဖြစ်ရှင်တဲ့ဝါသနာပေါ့နော်ဒီ Memphis အကာရအလှပေါ့နော်အဲ့ဒီဟာလည်းကျွန်တော်လုပ်တာဆိုတော့ career 3ခုသွားတာဆိုတော့ပင်တော့ပင်ပန်းနဲ့အဲရတဲ့ပတ်တိုင်းဝင်ငွေလေးကိုကျွန်တော်ကစုပြီးတော့ကျွန်တော်ရဲ့ဒီဝါနာပါတဲ့အလုပ်ပေါ့နော်အဲကျွန်တော်အလေးလေးဝယ်တယ်ပြီးအိမ်မှာကစားဖို့အတွက်အလေးဝယ်တယ်ပြီးွားရင်ကျွန်တော်စားဖို့ဒီလုပ်ငန်းဒီထဲမှာပြန်ပြီးစားဖို့တောက်ဖို့ပြန်ပြီးတော့စုတယ်ပေါ့နော်အဲ့လိုမျိုးလေးတော့ရုံးကန်ခဲ့ရအောင်ဟုတ်ကျွန်တော်အဓိကအိမ်ကျွန်တော်ကတော့အဆင်မပြေတဲ့မိသားစုကနေဟိုပေါက်ဖွားလာဖြစ်တဲ့အတွက်ကျွန်တော်ပို့ပြီးတော့ဟိုရုံးကန်ရအောင်နော်အဓိကကျွန်တော် session နဲ့မှာစပြီးပတ်တိုင်းလုပ်တယ်ပြီးတော့ trainer ဘွားမှာအာ trainer ရတဲ့လစာနဲ့ကျွန်တော်ကကြောင်းတက်တယ်ပေါ့နော်ပြီးတော့ engineer ကိုလည်းကျွန်တော်ဘွဲရအောင်လည်းလုပ်ခဲ့တယ်အာပြီးွားအဲ့ဒီအချိန်မှာဘာတွေခက်ခဲလဲဆိုတော့အဓိကတော့ဟိုပေါ့အလုပ်၃ခုကိုတပြိုင်တည်းလုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုအချိန် management ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကအလုပ်လည်းလုပ်ရတယ်ပြီးွားရင်ဆော့လည်းဆော့ရတယ်အာပြီးရင်ကျွန်တော်အလုပ်ကဟိုပြန်ပြီးတော့ဟိုအနားယူရလည်းရှိရပါတော့စားလည်းစားရတာပဲဆိုတော့အဲ့ဒီအခိုက်အတန့်ကတော့ကို့အတွက်ကတော့အရန်ခက်ခဲခဲပေါ့နော်လွန်ခဲ့တဲ့6နှစ်လောက်ပါပေါ့နော်ဟုတ်ကဲ့အာပွဲကျွန်တော်ကပွဲဝေးနဲ့ပွဲနီးပေါ့နော်တကူကတော့ပွဲနီးပြီဆိုပွဲနီးတဲ့လေ့ကျင့်တဲ့ပုံစံနဲ့ပြောလိုက်တော့အာပွဲနီးလေ့ကျင့်တာကတော့ကျွန်တော်ကတစ်နေ့ကိုအာကျွန်တော်က3ချိန်ဆော့3ချိန်ဆော့တယ်တစ်နေ့ကိုတစ်ချိန်ကိုကျွန်တော်ကနှစ်နာရီခွဲရနေ3နာရီကြာဆော့တယ်နောက်တစ်ချိန်ကိုလည်းနှစ်နာရီလောက်ဆော့တယ်ပြီးရင်နောက်ဆုံးချိန်ကတော့တစ်နာရီဆော့ရဆိုတော့ average ဆိုရင်ကျွန်တော်ကဟိုဟာလောက်ပေါ့9နာရီလောက်တစ်နေ့ကိုတော့လေ့ကျင့်ခံနေမှာပြောမကျန်တာကတော့စားတာတောက်တာနဲ့အိပ်စက်အနားယူတာပေါ့နော်ပြန်ကိုကျန်တဲ့နေစတူကလောက်တာလေးတော့ရှိအောင်ဒီအာရှအဆင့်ပေါ့နော်အာရှအဆင့်အာရှပြိုင်ပွဲညီပေါ်နိုင်ငံမှာကျင်းပါမှာအဲ့ဒီပွဲကတော့ကျွန်တော်တို့ကတော့ဟိုအရန်ခက်ခဲသူကနိုင်ငံပေါင်း50လောက်ကလာမှာနိုင်ငံပေါင်း50လာမှာဆိုတော့ဟိုဘယ်လိုပြောမလဲအရှိတောင်အာရှပွဲနဲ့ဆိုင်အရန်ကြီးကိုအရန်ကိုခက်ခဲတဲ့ပွဲပေါ့နော်ဟုတ်ကဲ့အာကျိုးတင်ပြင်ဆင်တဲ့အနေနဲ့တော့ကျွန်တော်ကအရှိတောင်အရှာပြိုင်ပွဲပြီးွား6လပိုင်းမှာကျွန်တော်ကအရှိတောင်အရှာပြိုင်ပွဲပြီးွားတယ်။အဲ့မှာ9လပိုင်းမှာပြန်ကျင်းပါဆိုတော့ကျွန်တော်ကဂျားထဲမှာ2လခွဲလောက်ပဲအချိန်ရ။ရတော့ကျွန်တော်ကဒီကျွန်တော်ခန္ဓာကိုကဟိုနိုင်ငံကနဲ့ရှင်ရင် body frame ကလှတယ်။ဒါမဲ့ကျွန်တော်ဗမာကြီးကျတော့ဟိုတခြားနိုင်ငံနဲ့ရှင်လာရင်လူကောင်းနေနေညှက်တယ်ပေါ့နော်။
လူကောင်းညက်တာဖြစ်တဲ့အတွက်ကျွန်တော်ဒီကြွက်သားတွေရဲ့ site တွေကိုပေါ့နော်နည်းနည်းနှစ်လအတွင်းမှာကြီးအောင်လုပ်ရအောင်ပေါ့အဲ့ဒါလောက်ရတဲ့အပြင်မှာကျွန်တော်က weight control ကလည်းရှိသေးတယ် weight control ဆိုတာ weight ကိုခဏချရတာပေါ့နော်ခဏချရရှိရတဲ့အဲ့ဒီနှစ်ခုကြားထဲမှာတော့ဟိုတော်တော်လေးကိုပြင်ဆင်ရတယ်ဟုတ်ကဲ့ပါဟုတ်ဘယ်လိုကြိုးစားသွားမလဲလို့ဘယ်ရနေလို့ပြောပြချင်တာအာကျွန်တော်ကတော့ဟိုအဓိကတော့ဟိုယုံကျွန်တော်ပြောနေကြတိုင်းပေါ့ဟိုပေါ့မျောလင့်ခြင်းနဲ့ယုံကြည်ခြင်းပေါ့နော်အဲ့နှစ်ခုကိုကိုယ်စိတ်ထဲမှာရှိတယ်အာကိုမျောလင့်ထားသလိုကိုယုံကြည်တဲ့အရာရရှိမယ်လို့ကျွန်တော်ကတော့မျှော်မှန်းတယ်အဲဖြစ်နိုင်တော့ရွှေတစိမ့်ရရင်တော့ပို့ပြီးအကောင်းဆုံးပေါ့ဒါမှမဟုတ်ရွှေတစိမ့်ရအောင်လို့ကိုနိုင်ငံတော်တော်ကိုအကောင်းဆုံးစူးစမ်းပြီးတော့ဟိုရှင်ပြန်သွားမှာပေါ့နော်ကျွန်တော်အဲ့ဒါတော့လုံးဝပြည်ပြပါတယ်